ချစ်လှစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့တာမန်ကာလ20ကြိမ်မြောက်တောက်ကြနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥအခန်းကြီး22အခန်းငယ်34မှ40အထိဖြစ်ပါတယ်။ကျမ်းတတ်ဆရာတဦးကဘယ်ပညတ်တော်ကအကြီးမြတ်ဆုံးလဲ။အရေးကြီးဆုံးပညတ်တော်ကဘာလဲလို့သခင်ယေရှုကိုမေးပါတယ်။ဘာဖြစ်လို့မေးရတာလဲဆိုတော့ဖာရိစေဥတွေမှာပညတ်တော်ပေါင်း600ကျော်ရှိနေလို့ဘယ်ပညတ်တော်ကအရေးကြီးဆုံးလဲဆိုတာသိချင်းနေတာပါ။ဒါနဲ့သခင်ယေရှုကဖျားသခင်ကိုချစ်ဖို့နဲ့သူတစ်ပါးကိုချစ်ဖို့ပညတ်တော်ဟာအရေးကြီးဆုံးပါလို့ဖြေကြားလိုက်ပါတယ်။ဖျားသခင်ကိုအရာခသိမ့်တို့ထက်ပိုချစ်ရမယ်။သူတစ်ပါးတွေကိုလည်းကိုယ့်ကိုယ်ကိုချစ်တယ်လို့ချစ်ရပါမယ်။ချစ်ခြင်းမေတ္တာတော်ရှင်ဖျားသခင်ကလူကိုဖန်ဆင်းထားတဲ့အတွက်ကြောင့်လူဟာဖန်ဆင်းရှင်ဖျားသခင်ရဲ့လက်ရတော်အတိုင်းချစ်ကိုချစ်မှရှင်သာနိုင်မှာပါလူကိုချစ်ချင်းမေတ္တာအတွက်ဖန်ဆင်းထားတာဖြစ်လို့လူဟာမချစ်ဖဲနေရင်ကမောက်ကမဖြစ်မယ်ကောင်းကောင်းမွန်မွန်မရှင်သာနိုင်တော့ပါဘူးခမင်းပေါင်းအုပ်ကိုတီထွင်ထားတာကခမင်းချက်ဖို့အတွက်ပါပဲအဝိရှော်ဆက်ကိုတီထွင်ထားတာကအဝိရှော်ဖို့အတွက်ပါပဲခမင်းပေါင်းအုပ်ကိုအဝိရှော်ဖို့တုံးလို့မကိုက်ညီပါဘူးလူကိုဖန်ဆင်းထားတဲ့ရည်ရွယ်ချက်ကလည်းချစ်ဖို့အတွက်ပါပဲဒီရည်ရွယ်ချက်နဲ့လွဲပြီးချစ်ချင်းမေတ္တာမရှိရင်လူတွေဒုက္ခပေါင်းစုံရင်ဆိုင်နေရတယ်မဟုတ်ဘူးလားဒါလူကိုဖန်ဆင်းထားတဲ့ဖခင်ကသိထားတဲ့အတွက်ကြောင့်အခုလိုချစ်ချင်းမေတ္တာထားဖို့လူကိုတွန်းတင်ဟောပြောနေခြင်းဖြစ်ပါတယ်လက်တွေ့ကြကြစမ်းစစ်ကြည့်ပါဖျားသခင်ကိုအရာခတ်သိမ့်တို့ထက်ပိုချစ်ရမယ်။သူတစ်ပါးတွေကိုကိုယ့်ကိုယ်ကိုချစ်တယ်လို့ချစ်ရမယ်ဆိုတာတွေကိုသင်သဘောတူပါရဲ့လား။သဘောမတူဘူးမချစ်နိုင်ဘူးဆိုရင်သင်ဘဝကမောက်ကမဖြစ်ပြီပဲ။ကောင်းကောင်းမွန်မွန်အသက်မရှင်နိုင်တော့ဘူး။ကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေခံစားရမှာသေးကြတယ်။ဘာသာသူတို့လူကိုဖန်ဆင်းတဲ့ဖျားသခင်ကလူတွေကောင်းကောင်းမွန်မွန်အသက်ရှင်နေထိုင်နိုင်ဖို့ဘာလိုတယ်လဲဆိုတာသိတော်မူပါတယ်။ဘုရားသခင်မိန့်တော်မူတာဘယ်တော့မှမမှားပါဘူး။ဘာသာသူတို့လည်းဘဝမှာကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေကင်းဝေးခြင်းရင်အရာအလုံးထက်ဘုရားသခင်ကိုပို့ချစ်ပါ။ကိုယ်ကိုယ်ကိုချစ်တယ်လို့သူတစ်ပါးကိုချစ်ပါ။နားဆင်သူအလုံးအပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။